ပြည်သက်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီကနေ့မှာကြာရောက်တဲ့မွေးနေ့ရှင်အောင်ရည်ချမ်းအတွက်ရှစ်ဆရာကောင်းတဲ့မွေးနေ့ဆုတောင်းလေးတောင်းပေးလာခဲ့တယ်။ဝိုင်းရွှေရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်ပြည်သက်ကြီးရှင်တရုတ်ဆောင်အောင်ရည်ချမ်းတဲ့ဝိုင်းရွှေကြီးတို့ကတော့အမတီဗီ4ရဲ့တရုတ်ဆောင်တွေအဖြစ်လူသိများကြော်ကြားခဲ့တာပဲဖြစ်ပါတယ်အောင်ရည်ချမ်းတဲ့ဝိုင်းရွှေကြီးတို့ဟာပြားရည်အိုင်ဇလန်တွဲမှာလဲတားဖရရဲ့ဖြစ်တရုပ်ဆောင်ခဲ့ပြီးပြိတ္တအားပေးမှုကိုအခိုင်အမာရရှိပိုင်ဆိုင်ခဲ့တာလည်းဖြစ်ပါတယ်ဒီကနေ့ဇူလိုင်လ9ရက်နေ့ကတော့တရုပ်ဆောင်အောင်ရည်ချမ်းရဲ့မွေးနေ့လေးပဲဖြစ်ပါတယ်ဝိုင်းရွှေကြီးကဒီကနေ့ရဲ့မွေးနေ့ရှင်အောင်ရည်ချမ်းအတွက် Happy Birthday ဖြစ်ဖြစ်ဆန္ဒရှိသမျှအကုန်ဖြစ်ခွင့်ရပါစေဖြစ်ဖြစ်လင်းကောင်းသားကောင်းလည်းအမြန်ရပါစေဆိုပြီးအမတ်တရမွေးနေ့ဆုတောင်းပေးလာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်ဝိုင်းရွှေကြီးကတော့ဒီကနေ့မှာကြာရောက်တဲ့မွေးနေ့ရှင်အောင်ရည်ချမ်းကိုလင်ကောင်းသားကောင်းရပါစေဆိုပြီးစားနောက်ခါမွေးနေ့ဆုတောင်းပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းဒီကနေ့ရဲ့မွေးနေ့ရှင်အောင်ရည်ချမ်းအတွက်မွေးနေ့ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်။